ရှင်ပြဘွန်းနာမည်လေးမေးပြီးပေါ့ဗျာဦးနီမလာပါဦးနီမလာပါဦးနီမလာဒီမှာဟိုဗမာသတင်းသုံးပါလည်းဗျာကမာရုပ်လုံးဝင်ကြောင်းနဲ့ဒီမှာဗျာအမှုဖြစ်တဲ့ယောဂဝေဒနာလေးမေးပြီးပေါ့ဗျာဦးစင်ခါနာတာပေါ့နော်ခါနာတာ10နှစ်ကျော်လောက်ရှိပြီဒီမှာဗျာခဲ10နှစ်ကျော်လောက်ဘို့လို့ပေါ့နော်ခါလမ်းလျှောက်ရင်လောက်တည်းကထုံနေလမ်းကြကြလျှောက်မရဘူးပေါ့ဒီမှာရှောင်းထုံလို့မရတော့ဘယ်လိုပြောမြေကြီးနဲ့ကျွန်တော်ထိမှမသိတော့ထိမှမသိတော့အဲ့လိုထုံနေကြကြမတက်ရလို့မရဘူးဒီမှာနော်အောင်ကျော်ပေါ့အောင်ကျော်ကနေစင်အဲ့လိုပေါ့ဒီမှာဆိုရှင်ပြအရင်ကဟိုလူခေါ်မယ်ဟိုခါနာတာပြူတာဘယ်လိုနေလဲဗျာဘယ်လိုလဲဗျာနာတာပြီးဒီမှာမကုသတယ်လို့နော်ဒီမှာမကုသကအထိုင်ထားတယ်ဘယ်လိုနေလဲဗျာအထိုင်ထားဆိုခါရတင်းနေပါတယ်ခါလို့ဟိုကုန်းလို့ကွာလို့စင်မပြေဘူးကုန်းလို့ကွာလည်းစင်မပြေဘူးလမ်းလျှောက်ရတာလည်းဒီကြီးနဲ့ထိတယ်လို့မခံစားဘူးပေါ့ချောင်းထုံပြီးအဲ့လိုထုံတာပေါ့10နှစ်ကျော်ပါလားဖြစ်တာတော့10နှစ်တော့ပါ73နှစ်လောက်ရှိပြီခင်ဗျာလဲတော့ဗျာတော့ကြပြီတင်ပါဗျာတင်ပါဦးစင်းဟိုနေ့တော့30ဝန်းကျင်လောက်တော့ဖြစ်တာဟုတ်လား30ကျော်ကျော်တုံးနေကိုယခုဦးစင်း45ဆိုတော့လေ10နှစ်ကျော်ကျော်10နှစ်ကောင်းကျော်ပါပြီတင်ပါဗျာတင်ပါဆိုတော့ဒီမှာကူပြီးတဲ့အချိန်မှာဒါလည်းဆိုဘယ်နှကြိမ်ရှိသွားပြီလဲဗျာ5ချိန်ရှိ5ချိန်ရှိဘယ်နှကြိမ်မြောက်မှသိတာလားလေဗျာ2ချိန်တော့လောက်ပါတော့အမှသိတာပေါ်လာတယ်ပေါ့ခါသွားလာပေါ်လာတယ်ထိုင်ရထားတာရသူဆိုကုတီထိုင်တော့မသိစင်မပြေဘူးတင်ပါဗျာနည်းနည်းကုတီထိုင်တော့နည်းနည်းလေးခက်ခဲရှိတာပေါ့တင်ပါအခုကကုတီထိုင်ရတော့ကောင်းလို့အဆင်ပြေပါတယ်အဆင်ပြေသွားပြီနော်ဆိုတော့အရှင်ပြခါလှည့်တာပါလို့ပေါ့ဒီအဲ့ဒီကောင်းပါတယ်အုံးလာကွာတော့ကောင်းလာတယ်အဆင်ပြေသွားပြီဆိုတော့လမ်းလျှောက်ရတော့မြေကြီးနဲ့ထိပြီလားဗျာထိတယ်တော်နည်းလောက်ရှောင်းနိုင်ပါပြီဦးစင်းတစ်ခါလက်ပိုင်းလမ်းရှောင်းရင်45မိနစ်နိုင်ရွက်ပေါ့ဟုတ်ဗျာဗျာအဲ့လိုရှောင်းနိုင်ပါဟုတ်တယ်ပါဗျာတင်ပါဒါအရင်တော့အရှင်ကလမ်းရှောင်းရင်တော့9မိနစ်လောက်ဆိုခါတူကြိုင်ထားတယ်တင်ပါ9မိနစ်လောက်ကြိုင်ထားပြီးတနေရာမှာထိုင်လိုက်တင်ပါအခုဆိုဦးစင်းလာကျောင်းတော့မှာလမ်းလျှောက်မနေ့45မိနစ်ည45မိနစ်နိုင်ဘူးအဲ့လိုလမ်းစတော့ဘုရားတပည့်တော်5မိနစ်ပြည့်အောင်တော့မရှောင်းနိုင်ဘူးဗျာတပည့်တော်အရာကဦးစင်းဟုတ်တော့အဲ့လိုရှောင်းနိုင်တယ်တင်ပါဗျာတင်ပါရှောင်းနိုင်တာလေတင်ပါဗျာအဲ့ဒီပုံမှာရောအရှင်ဘုရားရှင်ထဲမှာဘလို့လေးများပြီးဖြစ်ရပါဗျာပြောကဝေဒနာတက်တော့ဝမ်းသာပြီးဖြစ်ရတော့ဆိုတင်ပါဗျာတင်ပါဗျာနောက်တစ်ချိန်လောက်ဆိုရင်ပြီးပါပြီဗျာတင်ပါဗျာဘုရားတပည့်တော်ဥတင်ပါလေဗျာတက်ရှိကျမ်းပါပါလိမ့်ဆရာလေးသာနာကျူပါဒကျူစားလို့ထိုင်ရတဲ့တော့တိုင်းကကောင်းဖြစ်ပါပြီနော်တင်ပါကြောက်ရပါကျေးဇူးပါတင်ပါရေမထိနဲ့တော့ဗျာခါအောင်တင်ပါဗျာဟိုကနောက်ဘက်အင်္ဂါနေ့မှပဲပြန်ကြွလာတယ်နောက်တစ်ပတ်အဲ့ဒါပြီးပါပြီတင်ပါတင်ပါဗျာတင်ပါကဲမျိုးကြီးအားလုံးပဲမင်္ဂလာနဲ့ခင်းပါလို့မင်္ဂလာနဲ့ခင်းပါကျွန်တော်မျိုးပေါင်းသူတော်ကောင်းအားလုံးချမ်းချမ်းသာချမ်းသာရှိကြပါစေဒီနေ့ဒါလုပ်ငန်းဆောင်တာတွေဆင်ပြေကြပါစေတောကဒုက္ခဟူသည်များအပေါင်းတို့ကြလည်းပဲပိန်းချပြပေါ်တင်ရေမတင်မီတကက်တို့လွင့်စင်ပပြောက်ကြသည်ပြီးဘေးမျိုးမျိုးရန်တို့ကတိသုံးမမှာကေဝီလွင်ဆန္ဒတွေအားလုံးတစ်လုံးတော့ပြီးပြချင်လို့ရရှိကြပါစေဒါကတော့ကျွန်တော်တို့ခါနာပြီးတော့မှဒါကျွန်တော်တို့အောင်ကျော်ပေါ့နော်အောင်ကျော်အားနေပြီးခါနာပြီးတော့မှဒါကျွန်တော်တို့ခြေထောက်တွေထုံပြီးတော့မှဒါဆရာတော်လမ်းလျှောက်တဲ့ခါမှာလုံးဝမြေကြီးနဲ့ခြေထောက်နဲ့ထိတယ်လို့မခံစားပဲနဲ့ကျွန်တော်ထုံနေခဲ့တာ10နှစ်ကျော်သွားပြီအထိုင်အထအကုန်လုံးကလည်းလုံးဝအဆင်မပြေခဲ့ဘူးတွိုင်းလဲဝင်တဲ့အချိန်ခါတော့အဆင်မပြေခဲ့ဘူးတိုးလည်းပဲရှင်ဖျားရဲ့ဝကြွေးကြင်တန်လာတဲ့အနေအထားတစ်ခုအပေါ်မှာပဲအခုဆိုလို့ရှိရင်5ချိန်ကူတာပြီး2ချိန်မြောက်မှာပဲတိတသားယူပဲကောင်းမှလာခဲ့တယ်ဒါခုနဒါဆရာတော်မိန်သွားသလိုပဲမနက်45မိနစ်ည45မိနစ်အထိတောင်မှလမ်းစင်းပြန်လျှောက်တာတော်တော်လေးအဆင်ပြေသွားခဲ့ရင်တော့5မိနစ်လောက်တောင်မလျှောက်နိုင်ခဲ့ဘူးတဲ့လျှောက်ပြီးဆိုတာနဲ့လာပြီးတော့ထိုင်ပြီးတော့မှနားပြီးတော့မှတစ်ခါပြန်ပြီးတော့မှလျှောက်ရတဲ့အနေအထားအခုတော့လုံးကြီးကိုပဲတိတသားကြီးကောင်းခဲ့ပါပြီเนาะနောက်တစ်ချိန်လောက်ဆိုအားလုံးပြီးတော့ပါပြီเนาะအဲ့တော့ကျွန်တော်အနေနဲ့ပါရင်ဖြစ်ရတာပိုင်ဖြစ်ရကြိုးအမတန်ကိုပဲနှလုံးလာပါတယ်ဒီသဘောတရားလေးပါပဲเนาะအဲ့တော့ဆက်လက်ပိုင်ဖြစ်မယ်မျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တဦးတယောက်မကြံကာရဝပြုကကျွန်တော်အမျိုးပေါင်းသူတော်ကောင်းအားလုံးတက်ရှိလို့ကြံပါကြပါစေဗျာ